မင်္ဂလာပါရှင်ဖျားတပည့်တော်မတော်ဝမ်းချန်နေရဲ့စီစဉ်တင်ဆက်သူခိုင်စင်တတ်မင်းဖြစ်ပါတယ်ဖျားတပည့်တော်မတော်ထေရဝါဒနဲ့တလေရွာထုံနှန်းစံလာရီအောက်မှာမရှင်းမလင်းဖြစ်နေတဲ့မိကုန်းတွေများစွာရှိပါတယ်ဖျားအဲ့ဒီမိကုန်းတွေကိုတပည့်တော်မအားမင်းမြန်လျှောက်ထားခွင့်ပြုပါဖျားတပည့်တော်မသိကျင်တာတခုရှိပါတယ်ဖျားကိုစောင်းနဲ့ဆိုတာတကယ်ရှိပါသလားဖျားကိုစောင်းနဲ့ရှိမရှိဆိုတာရောသိနိုင်ပါသလားဖျားတရားဝကျမ်းစာတွေထဲမှာတော့ခန္ဓာကိုယ်အသီးသန့်စောင့်နေနဲ့ရတော့တွေ့ဘူးပေါ့အဲ့မဲ့ရှိရှိဘွားကကိုနဲ့ဆွေမျိုးတော်ခဲ့တဲ့ပုံကိုယ်လေးမိဘဖြစ်မှုတဲ့ပုံကိုယ်လေးမိဆွေဖြစ်မှုတဲ့ပုံကိုယ်လေးကလက်ဖြစ်နေတဲ့အခါမှာကိုအခက်ခဲကြုံတဲ့အချိန်မှာအဲ့ဒီအခက်ခဲကလွတ်မြောက်အန္တရာယ်ကလွတ်မြောက်အောင်ကူညီနိုင်တယ်မဆာနိုင်ပေါ့ဘုမအဲ့လိုနဲ့ကိုစောင့်ရှောက်တဲ့နတ်ကိုယ်ဆောင်နန်းလို့သူပြောကြတယ်ရှိရှင်ဆရာတော်ကြီးများဆိုလေးဆိုတာရှိတယ်မြတ်တာပုံထဲမှာတော့အာရခတိဝတာလို့ဒီလိုသုံးထားတာရှိအာရခတိဝတာဆိုတာကိုအန္တရာယ်ဖြစ်တဲ့အချိန်အခက်ခဲဖြစ်တဲ့အချိန်မှာကုညီထားတဲ့နတ်တွေကိုကျေးဇူးရှိလို့ဆိုပြီးတော့ဘူးစွာမြတ်တာပို့တာပေါ့နောက်တစ်မျိုးကတော့ပါဠိစာပေထဲမှာတော့တွေ့မဟုတ်ဘူးမြန်မာစာပေထဲမှာအလုံးသိညာသိကြတဲ့ဤသို့ပြုရတယ်မှာပါတာပေါ့ဟုတ်လားကျေမသွေနေစာဤကာယကိုစောင့်ထပေတဲ့ကိုစောင့်တဲ့လည်းမလက်စီရပြီးဝင်ငါဤလို့ဒီလိုဆိုတာအဲ့ဒါကဆိုလိုရင်းအဓိပ္ပာယ်ကတော့ဒီစာကိုရေးတဲ့ဆရာတော်ကဆိုလိုချင်တာကဒီခန္ဓာကိုအမြဲစောင့်ကြံ့နေတဲ့နတ်ကိုမျှပေးတယ်လို့ဒီလိုအဓိပ္ပာယ်ရအဲ့လိုမျိုးကိုကိုအမြဲတမ်းစောင့်ကြံ့နေတဲ့နတ်ရည်လို့တော့အမြဲမပြတ်စောင့်ကြံ့နေတဲ့နတ်ရည်လို့ရှိပါနတ်တွေဟာနတ်သဖြင့်အစည်းအဝေးတက်တယ်နတ်စည်းစိမ်ဝင်ခံစားတယ်ပျော်ပါတယ်အခိုင်အတန့်လူတွေအခက်ခဲဖြစ်တဲ့အချိန်မှာနတ်မျက်စိနတ်နားနဲ့ကြားနိုင်တဲ့အချိန်တို့အစွမ်းတတိနဲ့ကူညီတယ်အဲ့လိုကူညီတော့ကိုအလိုရှိတိုင်းတလိုက်တိုင်းကိုယ်အခက်ခဲတရားပြည်လေတယ်ဆိုလို့ရှိရင်ဒါဒီနတ်ကကိုယ်ကိုစောင့်ရှောက်တယ်လို့လူတွေရဲ့သဘောမှာဒီလိုထင်ထားတာရှိတာ။နောက်ဒီနေ့အပြင်ဆရာတော်ဘုရားကြီးသင်ကြားပြတာတဲ့အထဲမှာတခုထူးထူးခြားခြားရှိတာတော့ကိုယ်ဆောင်နတ်ဆိုတာတဲ့ဒီခန္ဓာကိုယ်မှာကိုယ်ကိုစောင့်ဖို့တာဝန်ရှိတဲ့နတ်ကိုပြောတာမဟုတ်ဘူးတဲ့။ခန္ဓာကိုယ်အစိပ်ပိုင်းထဲမှာဖိနံဖွဲ့ပြီးနေတဲ့နတ်ကိုကိုစောင်းနတ်လို့လည်းတချို့ဆိုတယ်။အဲလိုကိုစောင်းနတ်တွေကိုမေတ္တာပို့တဲ့ခါကျတော့ဘာဖြစ်လို့မေတ္တာပို့ရလဲဆိုလို့ဥပမာဆိုပါစို့အစာအိမ်ထဲမှာဖိနံဖွဲ့ပြီးနေတဲ့နတ်ကိုလူနေထိုင်နေရနေရာဒေသမှာသူကောင်းကောင်းမွန်မွန်နေလို့ရှိရင်အနေခင်းတာမဟုတ်ဘူး။သူကကောင်းကောင်းမွန်မွန်မနေဘဲနဲ့အခုခေတ်အိမ်ငှားတွေအဆင်မပြေသလိုနော်ပြစ္ဆေရခန့်နေလိုက်မယ်ဆိုလို့ရှိရင်သူတို့နေထိုင်ရာที่အစာရင်ပြစည်းမှာဒီလိုကြောင့်လဲသူတို့ကိုမေတ္တာပို့တယ်လို့ကျိုးဆရာတော်ကြီးဆုံးမခဲ့တာရှိလို့အဲ့လိုတော့မှတ်သားဖို့ဒါကိုစောင်းနဲ့ပတ်သက်တော့တင်ပါ့မယ်